အသက်ပြန်လဲပြင်ဆင်ရေးဆွဲထားတဲ့ကုသယောဂကာကွယ်နှိမ်နေရေးဥပဒေမူကြမ်းကိုကျွမ်းမိုင်းနဲ့အားကစားဝင်ကြီးဒေါက်တာမြင့်ထွေးကမေလ၁၈ရက်နေ့ကပြုလုပ်တော့အစည်းအဝေးအတွင်းတင်သွင်းလိုက်ပါတယ်။ဥပဒေဟောင်းဟာနဝတအစွာလက်ထက်1996ခုနှစ်ကပြဋ္ဌာန်းခဲ့တာဖြစ်ပြီး2012ခုနှစ်အပတ်အစွာလက်ထက်မှာအသက်ပြင်ဆင်ရေးဆွဲထားခဲ့တာပါ။လက်ရှိအချိန်မှာတော့ခေတ်စနစ်နဲ့မလျော်ညီ
ဒီနေ့ကတော့ကိုစလဲရီထံဖြန့်ဝေထားပါရယ်ဆွေးနွေးလို့တဲ့လွတ်တော်ကိုစလဲရီနဲ့ပြင်ဆင်ချက်တင်သွင်းလို့တဲ့ကိုစလဲရီကမေလ20ရက်နေ့ညနေကိုနောက်ဆုံးထားပြီးပြည်သူ့လွတ်တော်ရုံးစီကိုအမိစင်းတင်သွင်းရမှာဖြစ်တယ်လို့လည်းပြည်သူ့လွတ်တော်ဥက္ကဋ္ဌဦးတီခွန်မြတ်ကပြောကြားပါရယ်ရှင်